လူကြီးပြောကြဘူးကြလိမ့်မယ်မိုးရွာတဲ့အချိန်မှာဖုန်းမသုံးနဲ့ဒီဖုန်းကြောင့်ကျွန်တော်တို့မိုးကြိုပစ်ခံရနိုင်တဲ့ဘာညာအဲ့စကလုံးတွေကမှန်လားတကယ်ပြရတော့ no အဲ့စကလုံးကဘာနဲ့တွားတူရလဲဆိုတော့ညဘက်လက်သေးမညက်ရဘူးလက်သေးညက်ရင်လက်တိတ်တယ်ဘာညာဆိုတာမျိုးပေါ့နော်ဒီမိုးရွာတဲ့အချိန်မှာဖုန်းမသုံးနဲ့ဆိုတာတော့ဟိုအရင်တစ်ချိန်ကဘာကြီးလုံးတော့မှန်ကောင်းမှန်လိမ့်မယ်လန်လိုင်းဖုန်းတွေကြောင့်အဲ့ဒါတော့မှ percentage တော်တော်ကြီးကိုနည်းတယ်အခုတော့ tower တိုင်းကနေသွားနေရမိုးကြိုးခေါ်ဖို့လောက်ထိလေဒီဖုန်းတွေမှာ magnet ပါမနေဘူးပေါ့ဆိုတော့ကိုကမိုးရွာနေတော့အပြင်ထွက်လို့မိုးကြိုးအပြစ်ခံရတယ်ဆိုရင်ဒီဖုန်းကြောင့်မဟုတ်ပဲနဲ့ကိုကရှည်တဲ့ object ထဲမှာပါနေလို့ပေါ့နော်ဆိုတော့မိုးရွာထဲမှာဖုန်းမဲ့ကန်ကန်ပါပေါင်းကောင်မလေးလက်ကလေးပဲကန်ကန်ရှည်နေတော့အပြစ်ခံရမှာပဲဆိုတော့အိမ်ထဲမှာနေရတော့ safe အဖြစ်ဆုံးပဲအိမ်ထဲမှာဖုန်းအားသွင်းမယ်ဆိုရင်တော့နည်းနည်းလေးသတိထားရမှာပေါ့နော်မိုးကြိုးစကွင်းနဲ့ပါနေမယ်ဆိုရင်တော့ power line တွေကတစ်ဆင့်ကိုဖုန်းလာထိနိုင်တယ်ဒါတော့မှလူကိုထိမှာမဟုတ်ဖုန်းကိုထိမှာအသွင်းထားတဲ့ဖုန်းနာမှာလည်းသွားမအိတ်တာတော့ကောင်းတယ်ဘာမှမဖြစ်ဘူးဆိုရင်တော့မကိုယ့်ရဲ့အိတ်ဆက်ချင်းတွေကိုအနောက်ရှက်ပေးတယ်ဘာညာ哦 anyway မိုးရွာနေတဲ့အချိန်မှာဖုန်းသုံးနေဆိုရင်ဘာဆိုဘာမှမဖြစ်ပါဘူးအိမ်ထဲမှာနေတော့ safe ဖြစ်ပါတယ်ကျွန်တော်ဂျွန်ဖြစ်ပါတယ်အားလုံး host ပါ